ကောင်စီပြောခွင့်ရဘူဂျုံစော်မင်းထွန်းက88မျိုးဆက်ចောင်းသားកောင်ဆောင်ကိုချင်းမီနဲ့ NLD ပါတီလွှတ်တော်ကိုစလေဟောင်းကိုဖြိုးစရာတို့2ဦးကိုတည်ရန်ချမှတ်မယ်ကြောင်းအတီးပြုပြောလိုက်တဲ့သတင်းကဒီရက်ပိုင်းတွင်အလှုပ်ခတ်ဆုံးဖြစ်ပါတယ်တောက်ခေါဒေါသအခန့်ပြင်းသူတွေကတော့အများစုပါပဲဝမ်းနဲ့စင်မကောင်းဖြစ်ကြတာတော့ဒီပိုင်းမှာစကောင်စီဟာအာနာရှင်စနစ်တို့ရဲ့ထုံတန်းစင်လာအတိုင်းကိုအဆုံးစုံကျင့်သုံးနေရပါပြည်သူကိုချိန်ချောင်မဲ့အကြောက်တရားနဲ့ဖိနှိပ်ပြမယ်သူတို့အုပ်ချုပ်မှုကိုပြန်လည်အာမခံရဲအောင်လုပ်ပြမယ်နှိမ့်ဆက်စင်းရဲအောင်လှုပ်ထားမယ်ပညာရေးကျွမ်းမာရေးလိုအခြေခံပြည်သူဝန်ဆောင်မှုလုပ်ငန်းတွေမှာသူတို့တွတ်သွင်းခြင်းနဲ့သတင်းစကားအယူအဆတွေကိုထည့်သွင်းပြီးအတင်းဖိနှိပ်တင်ကြားစေမယ်သမိုင်းမှန်သတင်းမှန်တွေလိန်ဆယ်လိန်ညာထားတဲ့အချက်အလက်တွေနဲ့ပုံမှားဖိနှိပ်ပြမယ်အဆုံးကတော့အာနာရှင်စနစ်ကရေရှည်တည်တံ့ခိုင်မြဲပြီးအဖိနှိပ်ခံပြည်သူလူထုကသူတို့ပေးတဲ့လောက်ပညာရေးကျန်းမာရေးလူမှုရေးအဆင့်အတန်းအတွက်မှာတသေးဝဝနေသွားဖို့သာဖြစ်ပါတယ်အဆိုးရွားဆုံးလို့ဆိုရမယ်မြောက်ကိုရီးယားအာဏာရှင်စနစ်ကိုပဲနမူနာကြည့်ပါအဲ့သဘောတဘာဝအဖြစ်ပြေဆုံးနေတာကိုတွေ့ရပါမယ်အဆိုးရွားအာဏာရှင်စနစ်ထက်ပိုကျောက်ဖို့ကောင်းတာကအာဏာရှင်စနစ်ကျင့်သုံးနေမှမသိနိုင်တော့တဲ့အထိအုပ်ချုပ်တာပါပဲအုပ်ချုပ်ခံပြည်သူလူထုဟာသူတို့ကိုကန့်သက်ထိန်းချုပ်ပြီးဘောင်တစ်ခုအတွင်းမှသာနေစီတာသူတို့ရဲ့လွတ်လပ်ခွင့်တွေဘာတွေလဲဆိုတာတော့မသိတော့တာစဉ်းစားဖို့အသိမရှိတော့တာစင်စားစင်ကြယ်နေဖို့လိုရလို့မထင်တော့တာမျိုးထိတိမ်မွေပါတယ်ဥပမာစင်ကာပူနိုင်ငံလိုမျိုးပါနိုင်ငံရေးတိုက်ခန့်ဆိုတာလုံးဝမရှိတော့တဲ့အထိပါပဲအကောင်ဆုံးအာဏာရှင်စနစ်လိုလဲတတ်မှတ်လို့ရနိုင်ပါတယ်ဘလို့ဝဲဖြစ်ဖြစ်လူဆိုတာကနိုင်ငံရေးတက်ဝါလို့လဲဆိုကြတယ်လို့လူဆိုဒီမှာလူမှုရေးတက်ဝါလို့လဲပြောပြန်ထားတာလူသားဟာသူ့နေရာသူ့ရှိမည်ပေါ်ကနိုင်ငံတော်ဆိုတဲ့အထက်သူနိုင်ငံရေးလူမှုရေးဆိုင်ရာလွတ်လပ်ခွင့်နဲ့အခြေခံအဖြစ်ရှိနေဖို့လိုပါတယ်။အနည်းဆုံးနိုင်ငံတော်ဆိုတာအတွင်းထဲမှီတည်နေထိုင်သူနိုင်ငံသားပြည်သူဟာသူတို့အတွက်ကောင်းကျိုးချမ်းသာတရားဝါပြောမှုစီမံပေးအပ်နိုင်မယ်လို့ယူဆရပြီးသူတို့လည်းနှစ်သက်ထောက်ခံတဲ့အစိုးရတရက်ကိုစီမံအုပ်ချုပ်ခွင့်ပေးအပ်နိုင်မှုလိုပါတယ်။ဒီလိုပဲနိုင်ငံသားပြည်သူမနှစ်သက်တဲ့အုပ်ချုပ်မှုပုံစံအုပ်ချုပ်တဲ့အစိုးရကိုလည်းငင်းဆန်ပိုင်ခွင့်ရှိဖို့လိုပါတယ်။အုတ်ချုပ်သူလူရန်စားနဲ့အုတ်ချုပ်ခံလူရန်စားဆိုတာဒီဘက်21ရာစုကဘာကြီးတဲ့အယူအဆအနေနဲ့တော့မရှိတော့ပါဘူးပြည်သူသားအဓိကလို့အရာရာဖြစ်နေတဲ့စနစ်စီရွှေ့နေကြပါပြီအုတ်ချုပ်သူလူရန်စားဆိုတာဖော်ဆောင်တဲ့စနစ်ဟာအာဏာရှင်စနစ်စီတွားဖို့ရေကန်မြေကန်ကောင်းမွေးမြူတဲ့စနစ်ပါပဲအာဏာရှင်စနစ်ကျင့်သုံးတဲ့နိုင်ငံတွေရဲ့နိုင်ငံခြားရေးမူဝါဒကိုလေ့လာကြည့်လိုက်ရင်တခြားနိုင်ငံတစ်ခုရဲ့ပြည်တွင်းနိုင်ငံရှိအပြောင်းလဲအုပ်ချုပ်ရေးပုံစံအပြောင်းလဲတွေထက်လက်ရှိအာဏာလက်ကန်ကြထားတဲ့အုပ်စုဒါမှမဟုတ်အစိုးရတရက်ကိုသာဗဟိုပြုချင်းကတာများပါတယ်ဥပမာတရုတ်နိုင်ငံလိုပါမြန်မာနိုင်ငံမှာဘလို့အစိုးရပုံစံပဲတက်လာလာလက်ဝယ်အာဏာရှိသူအစိုးရကိုသာထိတွေ့ဆက်ဆံလေးရှိတယ်အုတ်ချုပ်သူသားအခရာဆိုတဲ့မူဝါဒကိုခိုင်ခိုင်မာမာစုပ်ပန်ထားပြီးအဲ့ဒီအုတ်ချုပ်သူအစုအဖွဲ့အစိုးရကသူတို့တိုင်းပြည်အတွင်းပြည်သူနဲ့နိုင်ငံကိုဘလို့ဆိုးရွားအောင်လုပ်လို့သူ့လိုမဟုတ်ဘူးဆိုတဲ့မူဝါဒဟာတရုတ်လိုတပါတီအာဏာရှင်စနစ်နိုင်ငံရဲ့အခြေခံအကောက်အရှူပဲဖြစ်ပါတယ်2015-20အတွင်းမှာဒီမိုကရေစီနိုင်ငံကြားနိုင်ငံအုပ်ချုပ်ရေးအာဏာကိုပြည်သူဆန္ဒမင်းနဲ့ရရှိလာတဲ့ NLD အစိုးရကိုတရုတ်အစိုးရကကြကြနနထိတွေ့ဆက်ဆံခဲ့တယ်။နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဖြစ်သူဒေါအောင်ဆန်းစုကြည်တရုတ်ကိုလာတော့ကော်စောနေခင်ပြီးဂုံပြုတက်ဖွဲ့နဲ့ကြိုဆိုခဲ့တယ်။တရုတ်သမ္မတကိုရန်ကြိုဆိုတွေ့ဆုံခဲ့တယ်။အရှင်နာဖစစ်အစိုးရတုန်းကလည်းစစ်အာဏာရှင်ပိုချုပ်မှုကြီးတန်းရွှေနဲ့ဇနီးကိုလည်းတရုတ်အလဲပတ်ခရီးလာတော့အဲ့ပုံစံတိုင်းကြိုဆိုခဲ့တာပါပဲ။ဒါဟာအာဏာရှင်စနစ်တရက်ကိုကျင့်သုံးနေတဲ့တရုတ်နိုင်ငံရဲ့အခြားနိုင်ငံတစ်ခုရဲ့အုပ်ချုပ်ရေးပုံစံထက်အဲ့နိုင်ငံကိုလက်ရှိအုပ်ချုပ်သူသားအဓိကမူဝါဒသဘောကိုအနည်းဆုံးပြတ်ပတ်လာဖြစ်ပါတယ်။ထူးခြားတာတစ်ခုကတရုတ်ရဲ့ရည်တည်ချက်တိုင်းကိုတသွေးမသိမ်းရည်တည်နေတာကမြန်မာနိုင်ငံနဲ့နိမိတ်အတွင်းနဲ့ကဝါပြည်သွေးစီညွညွရေးပါတီပါစစ်ကောင်စီခေါင်းဆောင်နဲ့စုံတော့လက်ရှိနိုင်ငံရေးအကြက်အတဲကဗမာတွေရဲ့အရေးကိစ္စသာဖြစ်ကြောင်းဝါအနေနဲ့လက်ရှိအာဏာရအစိုးရနဲ့သာထိတွေ့ဆက်ဆံပြီး
ဝါပညာရာဘူအထိတောင်းဆိုသွားမှာဖြစ်ကြောင်းဘယ်တော့မှနိုင်ငံခွဲထွက်မှာမဟုတ်ကြောင်းဆိုပြီးဝါကိုယ်စားလှယ်အဖွဲ့ကအခိုင်အမာပြောဆိုသွားပါတယ်တရုတ်မူဝါဒနဲ့ထပ်တူညီပါပါပဲ NCA စာချုပ်ကိုလက်မှတ်ရေးထိုးမထားပေမဲ့စစ်ကောင်စီစစ်တပ်နဲ့အပြစ်ခံမရှိတာအနှစ်30ဝန်းကျင်ရှိထားသူဝါလက်နက်ကိုင်တပ်ဖွဲ့ဟာသူ့အတွက်ပြည်မနိုင်ငံကြီးအပြောင်းအလဲတွေကဘာမှတရားမှုမရှိလို့ဒီလိုရည်တည်ရလို့ရှုမြင်နိုင်ပါတယ်ဒါပေမဲ့နိုင်ငံရေးဆိုတာပြောင်းလဲနေတာပါပြည်မဆူဆူမြန်မာနိုင်ငံရဲ့နိုင်ငံရေးဖြစ်စဉ်ကြီးကအပြောင်းလဲကြီးတစ်ခုဖြစ်ပြီးသူ့အနေစားပေါ်ကြီးမားတဲ့အကျိုးတရားမှုတစ်စုံတရာဖြစ်လာရင်ဝါအနေနဲ့ဘယ်လိုတုံ့ပြန်မလဲရတ္တီမလေးကတော့စဉ်းစားစရာဖြစ်လာမှာပါတဖက်မှာလည်းတရုတ်ဟာဒီမိုကရေစီဖွံ့ဖြိုးတိုးတက်လာမှုအပေါ်စိုးရိမ်ချက်အမြင့်ဆုံးရှိတာကလည်းတစ်ချက်ပါလူဦးရေတန်းထောင်ကျော်ကြေပြောလာတဲ့နိုင်ငံကြီးကိုစူးစီးစီမံအုပ်ချုပ်ရတဲ့အခါသူ့အထိုင်နိုင်ငံရေးစနစ်ရိုင်နဲ့ပြူလဲမှာကိုစိုးရိမ်တာကိုပြောသူတာပါအနောက်ရဲ့ဒီမိုကရေစီစံနှုန်းတန်ဖိုးတွေသူ့နာမည်အတိုင်းဝန်တွေပြန့်နှံ့ကြေပြောလာရင်သူ့ဟန်ချက်ညှိနှိုင်းမှုကိုမထိန်နိုင်တော့မှာကိုစိုးရိမ်တာဖြစ်တယ်ဆောင်းပါးရဲ့အစမှာပြောဆိုထားသလိုပဲမြမစစ်ကောင်စီကနေကိုချင်မီနဲ့ကိုစရာတော်ကိုတည်တံ့ချမှတ်မှုအတီးပြုတ်တဲ့အပေါ်တရုတ်ကမှတ်ချက်တစ်စုံတရာလုံးဝမပေးထားပါဘူး။အမေရိကန်ကတော့သူ့စံတန်ဖိုးတွေရရည်တည်ချက်အတိုင်းနိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ် Ned Price ကဒီမိုကရေစီလိုလားသည့်အတိုက်ခံခေါင်းဆောင်များကိုကုမျက်ရန်မြမစစ်အာဏာရှင်အဖွဲ့အစည်းရဲ့တည်ထင်ထုတ်ပြန်ချက်သည်ဆရာနာရှင်အဖွဲ့အစည်းကလူအခွင့်ရေးနဲ့တရားဥပဒေစိုးမိုးရေးကိုဂရုမစိုက်ကြောင်းတရကားပြလျက်ရှိပြီးအမေရိကန်ပြည်အောင်စုကပြင်းထန်စွာရှုံချပါသည်မတရားဖန်ဆီးထင်းထင်းသူအလုံးကိုပြန်လွတ်ပေးရန်မိမိကိုတောင်းဆိုပါသည်လို့စစ်ကောင်စီရဲ့လှုပ်ရက်အပေါ်ပြင်းပြင်းထန်ထန်ရှုံချပြောဆိုခဲ့ပါတယ်အမေရိကန်ပြည်အောင်စုဟာမြန်မာနိုင်ငံပြည်သူတွေရဲ့ဆရာနာရှင်စန့်ကျင်ရေးနဲ့ပတ်သက်ရင်ဒီဇိုင်းမမတ်ထောက်ခံချက်တည်သလိုသူ့အနီးကမဟာမိတ်တွေနဲ့ပါပူတွေ့ပြီးရည်တည်ထောက်ခံတာပါလှုပ်ဆောင်နေရပါမေလထဲမှာအာရှထိပ်သီးတွေလည်းဖြစ်သူ့အနီးကမဟာမိတ်တွေလည်းဖြစ်တဲ့ဂျပန်ဝန်ကြီးချုပ်ကီရှိဒါတောင်ကိုရီးယားတမရယွန်ဆွန်ခရိုနဲ့အတူမြန်မာနိုင်ငံဆက်အနာသိမ်းမှုနဲ့အရက်သားများအပေါ်စစ်တဲ့ရက်စက်စကြုပ်တွေတိုက်ခိုက်မှုတွေပေါ်ရှုံချခဲ့ပြီးအကြမ်းဖက်မှုတွေချက်ချင်းရက်တန့်ရေးမတရားဖန်ဆီးထင်းထင်းသူအလုံးပြန်လွတ်ပေးရေးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေတနိုင်ငံလုံးကိုအချုပ်အခြေအကန့်အသတ်မရှိရောက်ရှိစေရေးနဲ့ဒီမိုကရေစီနှံကြောင်းအပေါ်အမြန်ပြန်ရောက်ရေးတွန်းအားပေးဖို့တနိုင်ထံပြုပါတယ်လို့ထုတ်ပြန်ကြေညာခဲ့ပါတယ်အာရှပစိဖိတ်ဒေသကအမေရိကန်အတွက်မဟာဗျူဟာကျကြောင်းအရေးပါကြောင်းကိုလည်းထပ်ခါတလဲလဲထုတ်ဖော်ပြောဆိုပါတယ်မြန်မာစစ်အာဏာသိမ်းမှုအပေါ်နိုင်ငံကြီးတွေရဲ့အထူးသဖြင့်တရုတ်နဲ့ရုရှားဝီယိုကတစ်ဖက်အမေရိကန်နဲ့အနောက်အုပ်စုကတစ်ဖက်မူဝါဒရေးရာပြိုင်ဆိုင်မှုပြင်းထန်နေတာကတော့အမှန်ပါပဲနိုင်ငံရေးအတိုက်ခံဆိုတာကိုရှင်းတန်ခွင့်မပေးအနည်းထုတ်တုတ်တင်ပြီးတပါတီတဦးတယောက်ထဲကနေအစဉ်အမြဲအုပ်ဆိုးချင်နေတဲ့အာဏာရှင်နိုင်ငံတွေနဲ့လူအများစုသဘောတူထောက်ခံမှုအရာရွေးကောက်တင်မြောက်အစိုးရလုပ်စီတဲ့ဒီမိုကရေစီနိုင်ငံတွေခြားကအားပြိုင်မှုဟာအတင်းအဓမ္မအာဏာသိမ်းမှုဖြစ်လေရှိရာနိုင်ငံတွေမှာပုံမူတွေ့ရလိရှိပါတယ်။ကိုယ်တိုင်ရုံရမှာကတော့တော်လန့်ရေးမှာအကြီးကဖြစ်ပေမဲ့ပြင်ပအကူကြီးအထောက်အကူတွေပို့ရရင်ပုံမြန်နိုင်တယ်လို့တောင်းဆက်ချိတ်ဆက်လုပ်နိုင်ရင်လည်းပို့ပြီးကျွဲကူးရှိပါဖြစ်သွားနိုင်ပါတယ်။ကြိုက်ချင်းကြိုက်ချင်းပေါ်အခြေမခံပေးဆရာနာရှင်စနစ်တော်လန့်ရေးအတွက်တခြားနိုင်ငံတွေအခြားအင်အားစုတွေရဲ့မူဝါဒနဲ့အကျိုးစီးပွားကိုညှိနှိုင်းချိတ်ဆက်ပြီးအကျိုးအမြတ်ထွက်အောင်ဆောင်ရွက်နိုင်ဖို့လွယ်လို့မြင်မိပါတယ်